တက်လက်ပြီးဆရာတို့ကဒီမှာဆက်ပြီးလေ့လာမှာတော့ equation of tangent တို့ equation of normal တို့ဆရာတို့ဆက်ပြီးလေ့လာမှာဖြစ်ပါတယ်။အဲ့တော့ဆရာတို့ a စီကို h လို့ပေးပြီးတော့ y စီကို alpha h လို့ပေးထားတယ်။ a စီ y စီကိုဒီ xy plane ပေါ်မှာဆရာတို့ဆွဲတယ်။ဒီမှာ y ကို alpha h ဆိုတဲ့ curve တစ်ခုဆွဲလိုက်တယ်။ h ဝင်ရောမှာ h1 ဆိုတဲ့အမှတ်ကိုဆရာတို့ဒါဆွဲထားလို့ရှိရင်ဒါ curve ကိုထိပ်ပြီးတော့ဆရာတို့ဒီကပ်ကနေပြီးတော့ဖြစ်ပေါ်လာတဲ့ y တမိုးဆရာတို့ဒီဘက်ကိုဆက်လိုက်ရင် y တမိုးရမယ်ဒီ y ရောက်ဆရာ y1 လို့ယူဆလိုက်ဒါဆိုရင်ဒီနေရာလေးကအမှတ်အနေနဲ့ဘာဖြစ်မလဲဆိုရင်တော့ x1 ကောမှာ y1 ဆိုတဲ့ coordinate ပဲဖြစ်မှာဖြစ်ပါတယ်အဲ့တော့ဆရာတို့သိရမှာကဒီ y ကို alpha x ဆိုတဲ့ curve ပေါ်မှာရှိတဲ့ဒီအမှတ်ရဲ့ slope အဲ့ဒီ slope ကဘာနဲ့တူလဲဆိုရင်ဒီ y ကို alpha x မှာရှိတဲ့ဒီ point ကိုထိသွားတဲ့တန်းချက်မြင်ဖြစ်တဲ့ a1 ရဲ့ slope နဲ့အတူတူပဲဆိုတာကိုသိရမယ်။အဲ့တော့ y ကို alpha x ဆိုတဲ့ curve ကို curve မှာရှိတဲ့ဒီ point ရဲ့ slope ကဒီ curve မှာရှိတဲ့ဒီ point ကိုဖြတ်သွားတဲ့တန်းချက်ရဲ့ slope နဲ့အတူတူပဲလို့သိရမယ်။အဲ့တော့ဆရာဒီမှာရေးထားတဲ့ curve က y ကို alpha x အဲ့တော့ဒီမှာဒီ curve မှာ y(x1, y1) ဆိုတဲ့ point ရှိတယ်။အဲ့ဒီ point မှာထိနေတဲ့ဒီ a1 ရဲ့ slope ကဒီ x=x1 ဆိုတဲ့အမှတ်မှာရှိတဲ့ derivative တနည်းပြောရင်သူ့ရဲ့ differentiate တန်ဖိုးနဲ့အတူတူပဲဆိုတာကိုသိရမယ်။အဲ့လိုတူတဲ့အတွက်ကြောင့်သူ့ရဲ့ equation နဲ့ဆရာတို့ဘယ်လိုရေးလို့ရမလဲဆိုရင်တော့ the equation of the tangent at x1, y1 ရဲ့ equation နဲ့ဘယ်လိုရမလဲဆိုရင် y - y1=x1 x1 ဆိုတာဒီ x1 မှာရှိတဲ့ဒီ function ရဲ့ slope တန်ဖိုးဖြစ်တဲ့အဲ့တော့ a prime x1 into x minus x1 ဆိုပြီးဆရာတို့ဒါ equation of tangent ကိုသိရမှာဖြစ်ပါတယ်။နောက်တဲ့နည်းဆရာတို့ဒီ a1 ဆိုတဲ့မြင် tangent မြင်ပေါ်ကို perpendicular downward မြင်ဖြစ်တဲ့ a2 ဆိုတဲ့မြင်တဲ့ကြောင်းဆရာတို့ဆွဲလိုက်မယ်။အဲ့တော့ဒီ a2 ဆိုတဲ့မြင်ကြောင်းက a1 ဆိုတဲ့ tangent မြင်ပေါ်ကို downward ဆွဲတဲ့မြင်တဲ့ကြောင်းပဲအမှတ်နဲ့လဲဆိုတော့ at x1, y1 ဆိုတဲ့အမှတ်နဲ့ဆွဲထားတာဖြစ်ပါတယ်။အဲ့ဒီမြင်ကိုဆရာတို့က normal မှတ်မြင်လို့ခေါ်ပြီးတော့ဘယ်မှာရှိတဲ့မှတ်မြင်လဲ။ဒီ curve ရဲ့ x1, y1 ဆိုတဲ့အမှတ်မှာရှိတဲ့ဒါမှမြင်ဆိုပြီးသိရမယ်။အဲ့ဒီတော့သူ့ရဲ့ slope ကိုဆရာတို့ရှာရင်တော့ဘယ်လိုရှာရလဲဆိုရင်တော့ဆရာတို့သိလာတာကမြင်တဲ့ကြောင်းကဒါမှကျလို့ရှိရင်အဲ့ဒီမြင်ရဲ့ slope ကဆရာတို့အနှုတ်ပြောင်းမြန်ဖြစ်ပါတယ်။ m1 က -1/m2 နဲ့တူတယ်။ဒါကြောင့်မို့ဆရာတို့ဒီမှာလဲဒီ normal မြင်ရဲ့ slope တန်ဖိုးမှာဆရာတို့အနှုတ်လက္ခဏာထည့်တယ်ပြီးရင်ဒီအပေါ်က a'x1 ဆိုတဲ့ differentiate တန်ဖိုးဆရာတို့ပြောင်းပြန်လှန်ပေးရ။ဒါကြောင့်မို့ဆရာတို့ -1/a'x1 ဆိုပြီးရမယ်။ကန်တဲ့ချက်အနေနဲ့ဒီဘိုင်းကြီးမှာရှိတဲ့ a'x1 ကတော့0နဲ့ညီလို့မရပါဘူး။ဒါကြောင့်မို့ equation of the normal at x1, y1 အနေနဲ့သူ့ရဲ့ equation အနေနဲ့y - y1 into a'x1 နေရာမှာ -1/a'x1 into x - x1 ဆိုပြီးတော့ဆရာတို့ရရှိမှာဖြစ်ပါတယ် example 21နေနဲ့ဆရာတို့မေးထားတဲ့မေးခွန်းမှာတော့ find equations of tangent line and normal line tangent line နဲ့ normal line equation ဆရာတို့ရှာပြရမယ်ဘယ် curve မှာလဲဆိုတော့ alpha x equal to a square ဆိုတဲ့ curve ပေါ်မှာရှိတဲ့ tangent line နဲ့ normal line equation ဘယ်အမှတ်နိုင်ထိတော်လို့ဆိုရင်တော့ 1,1 ဆိုတဲ့အမှတ်နိုင်ထိတော်အဲ့တော့ဆရာတို့ curve တစ်ခုဆွဲလိုက်မယ်ဆရာတို့ဒီနေရာလေးမှာဆရာတို့ဘာဖြစ်မလဲ tangent line ရှိမယ်ပြီးရင်ဒီမှာတောင်းမကြတဲ့ normal line ရှိမယ်ဒီနေရာလေးကဆရာတို့ 1,1 ပဲဖြစ်မှာဖြစ်ပါတယ်အဲ့တော့ဒီ point ဒီ curve ရဲ့ point မှာရှိတဲ့ slope က tangent ရဲ့ slope ဖြစ်မယ်ဆိုတာကိုဆရာတို့သိရမှာဖြစ်ပါတယ်အဲ့တော့ဒီ tangent မြင်ရဲ့ဆရာတို့ slope ကိုရှာပြီးလို့ရှိရင်ဂျန်တဲ့သူ့ရဲ့ equation ပြီးရင် normal line ရဲ့ slope ကိုလိုချင်ရင်အနှုတ်ပြောင်းပြန်ယူပြီးတော့သူ့ရဲ့ equation ဆိုပြီးတော့ဆက်လက်ရှာလို့ရအောင်ဖြစ်ပါတယ်။ဒါကြောင့်မို့ဆရာတို့ solution နဲ့အရင်ဆုံးသူ့ရဲ့ဒီ point မှာရှိတဲ့ slope ကိုရှာဖို့အတွက်ဒီ y = alpha a = x square ဆိုတဲ့ဒီ curve ရဲ့ slope ကိုအရင်ရှာလိုက်။အဲ့တော့ a' x ကိုရှာတော့သူက power function မလို့ power ရှေ့ချ power တင်းတုံးနဲ့ရှာလိုက်ရင် 2a ရှာဒါဆိုရင်လည်းဆရာတို့ x ဆိုတဲ့အမှန်နဲ့ရှိတဲ့ slope ရပြီမို့လို့ဆရာတို့ဒီမှာသူ့ရဲ့ page ရ x တန်ဖိုး1မှာရှိတဲ့ slope ကိုဆရာတို့ရှာမယ်။
ဒါကြောင့်မို့ at 1.1 ဆိုရင်တော့အဲ့ဆီယာမှာရှာတော့1စားသွင်းတယ်အဲ့တော့ up prime 1ဆိုတော့အဖြစ်2ရတယ်ဒါကြောင့်မို့ရှာတော့ therefore the equation of the tangent line at 1.1 ဆိုရင်ရှာတော့ equation က y minus y1 into 2ရဲ့စလုပ်ကိုရှာတော့စားသွင်းတယ်2 into x minus x1 နေရာမှာရှာတော့1စားသွင်းလိုက်တယ် y1 နေရာမှာရှာတော့ဒါ1စားသွင်းတယ်အဲ့တော့ရှာတော့ဒီမှာဆက်ရှင်တဲ့အခါမှာ2နဲ့2ခါမြောက်တယ် 1 ကရှာတော့ဒီဘက်ကိုလာပြီးတော့ပေါင်းတော့ minus 1ဟောပေါ်တော့ plus 1ဒီမှာက minus 2ရှိတော့သူပြေ y ကို 2x minus 1ဆိုပြီးတော့ equation ကတန်းကျန်လိုင်းကိုရရှိမှာဖြစ်တယ်နောက်ဆက်လက်ပြီးတော့ equation normal line ကိုရှာဖို့အတွက်သူရဲ့ normal line ရဲ့ slope ကိုရှာလို့ရှာရမယ်အဲ့ normalize slope ဆိုတာကတန်းကျန်ရဲ့ slope ရဲ့အနှုတ်ပြောင်းမြန်ရွာဒါကြောင့်မို့ the slope normalize က minus 1 minus 2ဒါဆိုရင် equation of the normalize at 1.1 is 1.1 က x1 y1 တန်ဖိုးဖြစ်မယ်အဲ့တော့ y minus y1 နေရာမှာ1 equal to ပြီးရဲ့ slope က minus 1 minus 2 into x minus 1အဲ့တော့ minus 1 minus 2ကဒီတော့နှစ်ခါမျှောလိုက်ရင် minus 1 minus 2 x plus 1 minus 2အဲ့တော့ဒီ1ကဒီဘက်လက်ပါလဲဆရာတော့ plus 1ရတော့သူပြ 3/2 ရသွားမယ်။ဒါကြောင့်မို့ y equal to minus 1/2 x plus 3/2 ဆိုပြီးတော့ဆရာလိုချင်တဲ့ equation တန်းကျန်လိုင်းနဲ့ normal line ကိုရရှိမှာဖြစ်ပါတယ်။ဆက်လက်ပြီးတော့ဆရာတို့ sum rule ကိုဆက်ပြီးလေ့လာမှာဖြစ်ပါတယ်။ sum rule မှာက function တစ်ခု f နဲ့ g ဆိုတဲ့ function တစ်ခုပေးတယ်ဒါဆရာတော့ h နဲ့ဒါ differentiate လုပ်လို့ရတဲ့ function တစ်ခုဖြစ်မယ်။ဒီမှာဆိုရင်တော့သူရဲ့ function တစ်ခုပေါင်းခြင်းကို differentiate လုပ်လို့ရမယ်။အဲ့လိုလုပ်တဲ့အခါမှာသူရဲ့ formula အနေနဲ့ဆရာတို့ rule အနေနဲ့သိရမှာက f x ဆိုတဲ့ function နဲ့ g of x ဆိုတဲ့ function ရဲ့ပေါင်းခြင်းကို x ရ differentiate လုပ်လို့ရှိရင် function တစ်ခုကိုခွဲပြီးတော့ဆရာတို့ဘာလုပ်မှာလဲ differentiate လုပ်ပြီးတော့မှပေါင်းပြရမှာဖြစ်ပါတယ်။ခွဲပြီးတော့ differentiate လုပ်ပြီးပေါင်းပြရမှာဖြစ်တယ်။ဒါကြောင့်မို့ d by dx f of x plus d by dx g of x ဆိုပြီးတော့ဆရာတို့ဒီ rule ကိုသိရအောင်။ဒါအောင်ဆရာတို့နောက်တစ်မျိုး prime အနေနဲ့ရေးလို့ရှိရင်တော့ f plus g prime of x ဆိုရင် r prime x plus g prime x ဆိုတဲ့ဒီ rule ကိုသိရအောင်။အဲ့တော့တတိယချက်အနေနဲ့ f plus g r prime x ကိုလိုချင်ဆရာတို့ဒါကရှေ့မှာဖြစ်တဲ့ဆိုကြ d by dx function တစ်ခုပါညွှန်ရှေ့မယ် f plus g of x အဲ့တော့ဒါဆရာတို့ဒါ function တစ်ခုပေါင်းခြင်းပုံစံဒီဘောလိုပြင်ရင်းလိုက်ရင် f x + g x သူဆရာအဲ့ရ differentiate လုပ် formula မှာဆရာတို့သိတာက limit h approve to 0 f x + h minus f x / h ပြရမယ်ရှေ့မှာဒီမှာ limit h approve to 0အဲ့တော့ဒီမှာပေးတာက f(x) + g(x) မို့လို့ဆရာတို့ဒီအရှိမှလဲ h တွေဒီ function တွေအတူတူ x ပေါင်းခြင်းတွေကိုပေါင်းပြီးပြီးတော့မှအနောက်မှာလဲ function တစ်ခုပေါင်းခြင်းကိုဆရာတို့ပြန်ပြီးရေးပေး။ဒါကြောင့်ဆရာတို့ဘယ်လိုရမလဲဆိုတော့အနည်းငယ်ပေါင်းခြင်းပြတဲ့ f(x) + a နဲ့ g(x) + a ဒီမှာပေါင်းရမလို့ဆရာအရှိမှလဲအနည်းငယ် h တမို့အနည်းငယ်ပြောင်းလဲခြင်းပေါင်းခြင်းကိုနှစ်ခုလဲပေါင်းတာတယ်။ပြီးသူရဲ့မူလ function ကိုလဲဆရာတို့ဘာလို့ဒီမှာပေါင်းရမလို့အနောက်မှာလဲပေါင်းပြီးရပြီးတော့မှဆရာဒီမှာ f function တသက် g function တသက်စုလိုက်တဲ့အခါမှာ f x + h ဒီ minus f x ရှိထားလိုက်တယ်။ပြီးရင် by h ပြီးအလဲမှာ plus g function တသက်စုလိုက်တော့ g x + h minus g x / h limit မှာဆိုရင်ပေါင်းခြင်းဆရာတို့ခွဲပြီး limit လောက်လို့ရတာမလို့ခွဲပြီးဆရာတို့ limit ရှာတယ်။အဲ့တော့အရှိက limit h tend to 0 f x + h minus f x / h က by နဲ့တူမယ်။x ရ function differentiate လုပ်တဲ့ d by d ရဲ့ f x ရပြီးတော့အနောက်မှာကကြာတော့ g by x by g function ကို x နဲ့ differentiate လုပ်တဲ့ d by d ရဲ့ g of x ဆိုပြီးရအောင်ဖြစ်ပါတယ်။ဒါတော့ prime နဲ့ရရင်တော့ r prime x + g prime x ဆိုပြီးရရှိမှာဖြစ်ပါတယ်။ဒါကြောင့်မို့ကြာတော့ function တကူပေါင်းခြင်းကို differentiate လုပ်လို့ရှိရင်ခွဲပြီးတော့ differentiate လုပ်ပြီးမှပြန်ပေါင်းပြရမယ်ဆိုပြီးတော့ sum rule ကိုသိရမှာဖြစ်ပါတယ်။example 22နေနဲ့ပေးထားတဲ့မေးခွန်းမှာတော့ find the derivative of y equal to h cube plus 3x square minus 3x minus 6ဒီပေးထားတဲ့ polynomial function ကိုဆရာတို့ differentiate လုပ်မယ်အဲ့ဒီမှာကိန်းတဲ့တစ်ခုချင်းစီကပေါင်းနှုတ်လုပ်တာဖြစ်တဲ့အတွက်ကြောင့်တစ်ခုချင်းစီကို differentiate လုပ်ပြီးတော့မှပြန်ပေါင်းမှဖြစ်ပါတယ်ဒါကြောင့်မို့ဆရာတို့ဒီမှာ
1ကို a ရရှိတော့ dy minus dh အဒီဘက်ချောင်းလဲဆိုတော့ a ရရှိတော့ dy dh of h2 + 2a square minus 3h minus 6ဒါတခုချင်းစီချောင်း differentiate လုပ်ပြီးပါအောင်မယ်ဒါ summary ရအဲ့တော့ d h2 by dh plus ဒီမှာ constant နဲ့ function နဲ့များတော့ constant ရှိထုတ်တယ်ဒီ2 into dh square by dh minus 3ကိုရှာလို့မရှိဘူး dh by dh minus d by dh 6 constant ရှိရင်တော့ရှာတော့ဘာတိရလဲ0ဒီမှာရှာတော့ h2 မလို့ power ရှေ့ချ power တင်းတော့ 3a square plus a square ကိုရှိတော့ 2h ရှိမှ2ရှိတယ် d a by d a က1 constant ရှိတော့0ဒါကိုရှင်းလိုက်တဲ့အခါမှာတော့ 2a square minus 4h minus 3ဆိုပြီးတော့ရရှိမှာဖြစ်ပါတယ်ဆန်းရုပ်ပြီးတော့ဆရာတို့နောက်ထပ်လေ့လာမှာတော့ product rule ဆက်ပြီးလေ့လာမှာဖြစ်ပါတယ်ဒီမှာ f နဲ့ g က h နဲ့ differentiate လုပ်လို့ရမှာ function တစ်ခုဖြစ်မယ်ဒီမှာဒီ function တစ်ခုရဲ့ product ကို h က differentiate လို့လုပ်လို့ရအဲ့တော့ differentiate လုပ်တဲ့အခါမှာသူရဲ့မှန်ကန်ချက် rule အနေနဲ့သိရမှာက f of x ဆိုတဲ့ function နဲ့ g of x ဆိုတဲ့ function မြောက်လက်ကိုဆရာတို့ x ရ differentiate လုပ်လို့ရှိရင်ညီဆို f of x ဆိုတဲ့ function ကိုထားတယ် g of x function ကိုရှိတယ်ပြီးတော့အပောင်း g of x ဆိုတဲ့ function ကိုထားပြီးတော့ f of x ဆိုတဲ့ function ကိုရှိတယ်အလွယ်မဲ့တော့ဆရာတို့ဒါရှေ့ကိုထားတယ်ရှေ့ထားအနောက် function ကိုရှိတယ်မလို့နောက်ရှိအလယ်မှာအပောင်းပြီးတော့အနောက်ထားတယ်နောက်ထားရှေ့ရှိတ်အဲ့လိုရှားတော့ဒါအလွယ်မှတ်လို့ရပါအဲ့လိုမလုပ်ချင်ဘူးအရင်မှအရှိမှနောက်ထားရှေ့ရှိတ်ပြီးတော့မှရှေ့ထားနောက်ရှိတ်အဲ့လိုထားရှေ့နောက်ရှားတော့ဒါဘယ်လိုပဲပြပြောင်းရေးလို့ရပါတယ်ဘာကြလို့ဆိုတော့အလယ်မှာအပေါင်းပဲခံထားတာမဟုတ်လို့အဲ့တော့ရှားတော့ဒီ order တိုင်းပဲမှတ်လိုက်မယ်ရှေ့ထားမယ်နောက်ရှိတ်အပေါင်းနောက်ထားရှေ့ရှိတ်ဒါကိုရှားတော့ prime ရပြောလို့ရှိရင်တော့ဒါalpha h into ဒါအနောက်ရှိတော့ g prime h plus g of h into a prime h ဆိုပြီးတော့ဒါ function တစ်ခုအမြောက်လက်ကိုဆရာတို့ differentiate လောက်တာပဲဖြစ်ပါတယ်ဒီ rule လေးဆရာတို့မှတ်ထားမှာဖြစ်တယ် proof အနေနဲ့ဆရာတို့ d by d alpha h into g of h အရောက်စင်ဆရာတို့ဘာနဲ့ညီမလဲဆိုရင်ဒါ limit h tend to 0 function တကူအမြောက်ကျုံဆရာတို့ဒါသူရဲ့ formula မှာအစားသွင်းလို့ရှိရင်ပထမမှာက h တမို့အနည်းငယ်ပြောင်းလဲခြင်းဖြစ်တဲ့ function တကူဆရာတို့ဒီမှာမျှတော့မလို့ဒီမှာလဲ alpha h + a နဲ့ g g of a + a ဆရာတို့မျှမယ်ခဏတော့ကြာတော့ဆရာအရှိမတော့ပေါင်းလို့ရှိဒီမှာပေါင်းတယ်ပြီးရင်အနောက်မှာမူလတမို့နှောက်တော့မူလ function ဖြစ်တဲ့ alpha h နဲ့ g of a ဒီမှာမျှတော့မလို့တို့တကူလဲမျှပြီးတော့ဆရာတို့နှောက်ပေးရတယ်ဆက်လက်ပြီးဆရာတို့ဒီနေရာလေးသိရမယ်ဒီညာလေးဆရာတို့ဘာသာဖန်တီးယူလိုက်တာဖြစ်ပါတယ်အဲ့တော့ minus f of h plus h into g of h ပြီးရင်ဆရာတို့ပြန်ကြည့်အောင်ဆိုပြီး plus f of h plus h into g of h ဆရာတို့ယူစားလိုက်တယ်ကျန်တော့သူ့အပေါ်မူလတန်ဖိုးဆရာတို့ပြန်ရေးထားတယ်ဒီမှာပြန်ချေလို့ရှိရင်ငိုမူလအဖြေပြန်ရတာမဟုတ်လို့ဆရာတို့တို့လိုမျိုးဖန်တီးခွင့်ရှိမှာဖြစ်ပါဆက်လက်ပြီးတော့ဆရာတို့ဒီမှာ f of h ရယ်ပြီးတော့ဒီနောက်ကဆရာဒီမှာမြင်တောင်းဆရာခြေလိုက်မယ်ဒီကနေပြီးဆရာတို့ alpha h ရယ်ဒီနောက်က alpha h ရယ် sorry alpha h + h ဒီနောက် alpha h ပဲဒါဆရာတို့ပုံထုတ်လိုက်တယ်ပုံထုတ်လို့ဆရာတို့ဘာကြံလဲ g of h + h minus g of h ဒါဆရာဒီတိဒါရှင်းလိုက်တာဖြစ်ပါတယ်ပြီးဒီဘက်ချမ်းမှာဒီဘက်ချက်မှာဆရာတို့ဘာကိုပုံထုတ်လိုက်လဲဆိုတော့ g of h ကိုပုံထုတ်လိုက်တယ်ပုံထုတ်လိုက်တဲ့အထက်ကဘာကျန်လဲ f of h + h minus f of h ဆိုပြီးဆရာတို့ကြံမှာဖြစ်ပါတယ်နောက်တစ်ဆင့်ဆရာတို့ဆက်ကြည့်ပါဖြစ်ပါတယ်နောက်တစ်ဆင့်အနေနဲ့ကဆရာတို့ဘာလို့ဆိုရင်ဒီ f of h + a အောက်ချလိုက်ရဲဒီမှာလဲ g of h ကိုအောက်ချပြီးတော့ရေးလိုက်အဲ့တော့ဆရာတို့ဒီမှာဆိုရင်ဒီအနောက်ကဒါ limit h ဆိုတဲ့ approval ရသူ့ဆရာတို့ဒါချင်းကလို့ရှိရင်ဒါ g of h + h minus g of a by a ဆိုတာ d by dh g of h ရမယ်ဒီနောက်မှာလဲ alpha h + a minus alpha h by a ဆိုတာ d by dh alpha h ဖြစ်မှာဖြစ်ပါတယ်ဒါကြောင့်မို့ဆရာတို့သူ့ဖြစ်အနေနဲ့ဆရာတို့ဘယ်လိုရပြီလဲဆိုတော့ limit h tend to 0 h tend to 0 alpha h + h ကဆရာတို့ဘာနဲ့ညီလဲ alpha h နဲ့ညီတယ်
အဲ့ဒါဆို a ကို0လို့ချင်းကတော့ तू က0ဖြစ်သွားပြီအဲ့ဒါ alpha x ရတယ်ဒါကြောင့်မို့ limit x တန်သူ0 alpha x plus 8ညာတွေမှာရှားပါတွင်ရမယ် alpha x ကိုတွင်လိုက်တဲ့အခါမှာတော့သူ့အဖြစ်အနေနဲ့ alpha x into g of d of d by dx g of x plus g of x into d by dx alpha x ဆိုတဲ့ဒီ product rule ရဆရာတို့ဒါသူ့ရဲ့ rule ကိုရရှိမှာဖြစ်ပါတယ်အလွယ်မဲ့ဆရာတို့ခဏမှတ်သလိုပဲရှေ့သားနောက်ရှေ့အပေါင်းနောက်သားရှေ့ရှေ့လို့မှတ်ထားလို့ရပါတယ်Now we are going to do the problem. The derivative of the sine of two differentiable functions. Differentiable function is a function of the derivative. The derivative is a function of the derivative. The derivative is a function of the derivative. So, the derivative is a function of 2x plus 3x is a function of the derivative.ပါလာတော့ 5x ရတယ်အဲ့ဒါကိုဆရာတို့ differentiate လုပ်လို့ရှိရင် d by dx 5x ဆိုဆရာတို့အဖြေက5ရတယ်အဲ့လိုမဟုတ်ပဲဒီမှာပေးထားတဲ့ function တစ်ခုချင်းကိုတိတိ differentiate လုပ်လို့ရှိရင်တော့ d by dx 2a plus d by dx 3a ဆိုရင်လည်းဆရာအဖြေဘလောက်ပဲရလဲဆိုရင် 2 plus 3ဆိုပြီးတော့5ပဲရမှာဖြစ်ပါတယ်ဒါကြောင့်မို့ဆရာတို့သူ့အဖြေတူတာကိုတွေ့ရမယ်ဒါပေမဲ့The derivative of the product of two differentiable functions. Differentiate လုပ်လို့ရတဲ့ function တကူရဲ့မျှလက်ကို derivative လုပ်။ဥပမာဆရာ x square နဲ့ h cube ကို differentiate မလုပ်ဝင်နဲ့မျှထားတဲ့ဟာကိုဆရာတို့ကမျှလိုက်မယ်။ h power ပေါင်းလိုက်တော့ h power 5။ဒါကိုဆရာတို့ derivative လုပ်ရင်ဘာရမလဲဆိုတော့ 5x power 4ရမယ်။အဲ့လိုမဟုတ်ဘူးဆရာတို့ကတို့ရဲ့ဒီဟာရဲ့ derivative လုပ်ခြင်းကိုမျှလို့ရရှင်အဖြစ်မတူတာကိုတွေ့ရမှာဖြစ်ပါတယ်။အဲ့တော့ a² derivative လောက်ရင် 2a ရမယ် h cube derivative လောက်တော့ 3a² မျှလိုက်ရင်ဆရာ 6a cube ဆိုပြီးရအောင်ဖြစ်တယ်။ဒါကြောင့်သူ့အဖြစ်မတူတာကိုဆရာတို့သိရမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ differentiate လောက်လို့ရတဲ့ function တစ်ခုရဲ့မျှလိုက်ရတဲ့ derivative ကသူတို့ရဲ့ derivative တွေရဲ့မျှလိုက်နဲ့မတူဘူးဆိုတာကိုဆရာတို့သတိပြုရမှာဖြစ်ပါတယ်။ example 23နည်းနဲ့ပေးထားတဲ့မေးခွန်းမှာတော့Differentiate h cube minus 2h into 3h power 4 plus 2 with respect to h. ဒီမြောက်လာတဲ့ဒီ function ကို h ရ differentiate လုပ်ပြရမှာဖြစ်ပါတယ်။အဲ့တော့ solution နေနဲ့ဆရာတို့ဒီ function ကို differentiate လုပ်မယ်။မြောက်တာ product rule သုံးတဲ့အခါမှာရှေ့သာနောက်ရှေ့အပေါင်းနောက်သာရှေ့ရှေ့ဆိုတဲ့ဒီ rule သုံးမယ်။အဲ့တော့အရှိကဒီ h cube minus 2h ကိုထားတယ်ပြီးတော့အနောက်ကိုရှေ့တယ်။အဲ့တော့ a နဲ့ရှေ့တော့ d by dx 3x power 4 plus 2 p 11လက္ခဏာအပေါင်းအနောက်ကိုထားတဲ့အရှိကိုရှိတယ် d by dx a cube minus 2x အဲ့တော့အရှိအတမောဆရာတို့ဒီရေးတာထားရတဲ့ဟာတွေပြန်ရေးမယ်ဒီမှာဆို 3x power 4 plus 2ဆရာတို့ရှိလိုက်ရင် power ရှိချတော့တွဲ power တင်းတော့ဆရာတို့3ဆိုတော့တွဲ x power 3 constant ရှိတော့0မို့လို့ဒါရမယ်ဒီနောက်မှဆိုရင်တော့ဒါ power ရှိချပြီ power တင်းတော့ 3x power 2ဒီ minus ဒီမှာ1 power ရှိရတော့2ပဲရတော့2 power တင်းတော့8 power 0က1မလို့မရတော့အဲ့တော့ကျတော့ဒီမှာ a cube minus 2x into 2x cube plus 3x power 4 plus 2 into 3x square minus 2ဒီမှာကျတော့နှစ်ခါမြောက်တော့ဒီမှာကျတော့ဒါ21 a cube နဲ့ဒီက a cube နဲ့မြောက်လိုက်တွဲ a cube နဲ့ a cube နဲ့မြောက်တော့ကျတော့ဘလားမသိရင်တွဲ8ပါဝါဆေးရမယ်ပြီးတော့ဆရာအနောက်မြောက်တော့ minus 24 x ပါဝါ4ပြီးတော့ plus ဒီမှာဆရာ4ကမြောက်တော့ဒီမှာက9 x ပါဝါ6 9 x ပါဝါ6ပြီးတော့ဆရာဒီမှာမြောက်တော့ minus 6 x ပါဝါ4အနောက်ဆရာတို့မြောက်တော့ plus 6 x square minus 4အဲ့တော့8 power 6နဲ့9 power 6ပေါင်းလာတော့21 8 power 6 minus 24 x power 4နဲ့ minus 6 8 power 4ဆိုတော့ minus 38 power 4 plus 6 square minus 4ဆိုပြီးဆရာလိုချင်တဲ့အဖြေကိုရရှိမှာဖြစ်ပါတယ်